အားလုံးပဲမင်္ဂလာပါရှင်။စကြဟောင်း Any Room Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကိုရှိပါဆိုင်ဒီတစ်ခေါက်မှာတော့မကြခင်မှာကြားရောက်တော့မဲတရုတ်နှစ်တစ်ခုအကြောင်းလေးကိုပြဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်ဇော်ဒီယက်ဆိုင်လေးတွေဟာဆက်လက်ရည်လုံးနဲ့ဆက်နွယ်နေတဲ့အတွက်ကြောင့်မဟုတ်လို့တနည်းကိုဇော်ဒီယက်ဆိုင်လေးတစ်ကောင်စီကြားရောက်လာတာပဲဖြစ်ပါတယ်။ဒီ2018ခုနှစ်မှာဆိုရင်တော့တရုတ်ပြည်ကနေအရာခွင်းနှစ်ဖြစ်ပါတယ်။ခွင်းနှစ်ဟာဆိုရင်1990 1980 1994 2006နဲ့2018ဖွားတွေပါဝင်ပါတယ်။ဒီ2018မှာကြားရောက်တဲ့ခွင်းနှစ်ဟာဆိုရင်ကျန်းနှစ်နဲ့ဝန်းနှစ်ကြားမှာကြာရောက်တဲ့နှစ်တစ်နှစ်ဖြစ်ပါတယ်။ခွင်းနှစ်မှာမွေးတဲ့လူတွေအတွက် lucky number တွေကတော့3 4 9ဖြစ်ပြီးတော့ lucky color တွေကတော့အနီးအစိမ်းခရမ်းရောင်ဖြစ်တယ်။ပြီးတော့ခွင်းနှစ်မှာမွေးတဲ့လူတွေကိုပန်းလက်ဆောင်ပေးခြင်းနဲ့ဆိုရင်တော့နှင်းစီပန်းနဲ့ပြခော့ပန်းလေးတွေကတိုက်တွေ့စီမှာသိချပါတယ်။ခွင်းနှစ်မှာမွေးဖွားတဲ့လူတွေအတွက်ကံမကောင်းစေမယ့်အရာတွေကိုပြောရမယ်ဆိုရင်အရင်ဆုံးအနေနဲ့ကံမကောင်းစေမယ့်နံပါတ်တွေကတော့နံပါတ်1နံပါတ်6နံပါတ်9ဖြစ်ပြီးတော့ကံမကောင်းစေမယ့်အရာတွေကတော့အဖြူအပြားရွှေရောင်ဖြစ်တယ်။နောက်ပြီးတော့ကံမကောင်းစေတဲ့အရက်တွေကအရှိတောင်အရက်ဖြစ်ပြီးတော့လတွေကတော့တရုတ်ပြည်ကနေအရာဆိုရင်9လမြောက်နဲ့10လမြောက်ပဲဖြစ်ပါတယ်။ခွင်းနှစ်မှာမွေးဖွားတဲ့လူတွေရဲ့ personality ကတော့ရာရဖြစ်တယ်၊ရိုးသားတယ်၊ရည်ရွယ်ချက်ကြီးတယ်၊တင်နာတတ်တယ်။သူတို့ကအဲ့လိုဆန်းရှိတဲ့အတွက်ကြောင့်မို့လို့သူတို့အတွက်အရေးကြီးတဲ့ထင်တဲ့လူတွေအကုန်လုံးကိုသူတို့ကအရာရာကိုလှုံ့ဆော်ပေးတတ်ကြတယ်။ပြီးတော့ခွင်းနှစ်မှာမွေးတဲ့လူတွေက communication သိမ့်မကောင်းကြဘူး။အဲဒါကြောင့်မို့လို့သူတို့ကတခါတလေကြရင်သူတို့ရဲ့အတွေးတွေ၊သူတို့ရဲ့အထင်မြင်တွေကိုလူကြားထဲမှာထုတ်ဖော်ဖို့အတွက်သူတို့ကဝင်လေကြတယ်။ခွင်းနှစ်မှာမွေးဖွားတဲ့လူတွေကပဝင်းချင်းကောင်းကောင်းမှမွေးဖားလာတဲ့အတွက်သူတို့ကရိုးမသားဖြစ်မဲ့အလုပ်တွေအမှုမဲ့ဖြစ်တဲ့အလုပ်တွေပြီးတော့အပြစ်အနာစာရှိတဲ့အလုပ်တွေကိုသူတို့ကဘယ်တော့မှမလုပ်ကြပါဘူးပြီးတော့ခွင်းနှစ်မှာမွေးတဲ့လူတွေကစိတ်စိတ်ငြိမ်တက်တဲ့ဘဝနဲ့မိသားစုကောင်းကောင်းကိုလိုချင်ချားတဲ့အတွက်ကြောင့်မို့လို့ကဘာပေါ်မှာရှိတဲ့မကောင်းတဲ့အရာတိုင်းကိုမေ့လျော့ပြီးတော့နေထိုင်တတ်ကြပါတယ်ပြီးတော့ခွင်းနှစ်မှာမွေးဖားတဲ့လူတွေကကျန်းမာရေးကိုအလွန်လိုက်စားတဲ့လူတွေလည်းဖြစ်တယ်နောက်တစ်ခုအနေနဲ့ကသူတို့ဟာသူတို့ဘဝအတွက်ကာရီယာရွေးချယ်တဲ့အခါကျရင်လေသူတစ်ပါးကိုဖြည့်ဆည်းပေးရမယ်အလုပ်ကသူတို့နဲ့အတင်းတော်ဆုံးအလုပ်ပဲဖြစ်ပါတယ်ခွင်းနှစ်မှာမွေးဖွားတဲ့လူတွေအတွက် recommendation တဲ့ career တွေကတော့ရဲဝင်တန်းတို့၊သူနာပြူတို့၊ designer တို့၊တခြားဒိုင်းလူကြီးအလုပ်တို့အဲ့လိုအလုပ်တွေကခွင်းနှစ်မွေးဖွားတဲ့လူတွေအတွက်အလွန်တင့်တော်မဲ့အလုပ်တစ်လုပ်ဖြစ်ပါတယ်ပြီးတော့နောက်တစ်ခုဝန်ထမ်းစရာရှိတာက2018ဟာဆိုရင်ခွင်းနှစ်မွေးဖွားရတဲ့လူတွေအတွက်ကံမကောင်းတဲ့နှစ်တစ်နှစ်လည်းဖြစ်ပါတယ်ကဲနောက်ဆုံးတစ်ခုအနေနဲ့ပြောချင်တာကတော့ခွင်းနှစ်မှာမွေးဖွားတဲ့လူတွေကယုံနှစ်တွေနဲ့အလွန်အတွဲညီညီဖြစ်ပြီးတော့ငကားနှဲတဲ့နှစ်နဲ့ကြက်နှစ်မှာမွေးဖွားရတဲ့လူတွေနဲ့ကတော့လုံးဝမတည့်တဲ့လူတွေပဲဖြစ်ပါတယ်အခုဆိုရင်မကြခင်မှာကြာရောက်တော့မယ်တရုတ်နှစ်ကူအကြောင်းကိုပြသင်းစလောက်လည်းပြပြီးွားပြီဆိုတော့နောက်ထပ်ဗာစိတ်ဝင်စားကြအောင်လည်းအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်လည်းဆိုတာကိုစောင့်ကြည့်ကြပါဦးเนาะဒီအစီအစဉ်ကတင်ဆက်တဲ့ဗီဒီယိုလေးတွေကိုကြည့်ရှုဖို့အတွက် Anyrif Channel ကို Like and Subscribe လုပ်ထားဖို့လည်းမမေ့နိုင်အောင်เนาะအားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်